မင်္ဂလာပါရှင်အခုတင်ဆက်ပေးမှာကတော့မန္တလေး FM နဲ့ရန်ကုန်တက္ကသိုလ်မြန်မာစာဌာနတို့ပူးပေါင်းတင်ဆက်ပေးထားတဲ့လေတွေ့ယူနေရတ္တစာစဉ်အစီအစဉ်ပဲဖြစ်ပါတယ်ဒီစီစဉ်မှာတော့ဆရာဦးမျိုးမြတ်သူနဲ့အတူမြန်မာစာဌာနမှဆရာမများကမြန်မာမှုမြန်မာစာပေနယ်ပယ်တွေကတုတ္တရတ္တနှစ်ဖြာသောအကြောင်းအရာတွေနဲ့မြန်မာခေတ်ပြောင်းလဲနေတဲ့မြန်မာစာသင်ယူညွတ်တဲ့အသစ်တွေကိုလေ့လာနိုင်မှုအတွက်ပူပေါင်းပါဝင်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မန်လီယဖန်ရဲ့သောတာရှင်များမင်္ဂလာပါရှင်။မန်လီယဖန်နဲ့ရန်ကုန်တက္ကသိုလ်မြန်မာစာဌာနကဆရာမကျောင်းသားကျောင်းသူတွေပူပေါင်းစီစဉ်တင်ဆက်တဲ့လေးတွေ့ယူငင်ရတ္တစာစဉ်အပိုင်း9ဖြစ်ပါရဲ့ရှင်မြမစာပေမှာခေကိုစမ်းသက်ရင်မြေစမ်းခရမ်းပြိုးရင်ခေစမ်းစာပေဆိုတဲ့ဂန်ကိုရနဲ့တင်ပြနေစာပန်းရကုံတစ်ခုဟာအမိတက္ကသိုလ်မြေမှာလမ်းဆန်းရှင်သန်ခဲ့ပါရဲ့အဲ့ဒီဂန်ကိုတော့ကဖူးပွင့်လာတယ်ဂန်ကိုပန်းရနဲ့တွေဟာစာပေလောကတစ်ခုလုံးကိုလွှမ်းခြုံနိုင်ခဲ့တာကြောင့်မြမစာပေတည်ရဲ့လို့တခေစမ်းခဲ့ပါရယ်ဆရာကြီးဥဖေမောင်တီဦးဆောင်တဲ့ခေစမ်းစာပေကတစဉ်ကျမတို့မြမစာပေနေမှာအတွေ့အအမြင်တွေအရေးတွေကိုအာယုံပြုမိလာကြပါရယ်အမိတက္ကသိုလ်မြေကခေစမ်းစာပေစာဆိုရှင်တွေရဲ့လောကအမြင်ကိုနားဆင်ကြပါရှင်တက္ကသိုလ်နာမနီအောင်နာမြို့တီဆောင်ကမြို့ဝေစီစီအညာရကိုအောင်နာတွင်လို့ရငါသိပ္ပံမောင်ဝမောင်အေးမောင်မောင်သိဟံမောင်ဝံမောင်ညွတ်မောင်တိုးအောင်မောင်စောမောင်မောင်မခင်စောမူမောင်ပါတောင်းစတဲ့ရန်ကုန်တက္ကသိုလ်ကကျောင်းသားကျောင်းသူတွေရဲ့ဖန်တီးမှုနဲ့ခစ်ဆန်းပုံမြင်ခစ်ဆန်းကြပြဆိုတဲ့စာလက်ရာတွေပေါ်ပေါက်ခဲ့တယ်။ဥဆောင်သူကတော့ရန်ကုန်တက္ကသိုလ်မှာပထမဆုံးမြန်မာလူမျိုးကျောင်းကြီးဖြစ်တဲ့ဆရာကြီးဥဖေမောင်တင်မှာခစ်ဆန်းကြပြစာအုပ်ကိုမြန်မာနိုင်ငံပညာပြန်ပွားရေးအသင်းကထုတ်ဝေတဲ့အခါမှာယခုပုံနှိပ်အပ်သောကြပြများသည်လူငယ်များရေးသားကြသည့်အတိုင်းစံသစ်သောကြပြများဖြစ်ကြ၏စံသစ်သည်ဆိုရ၌အဖွဲ့မျိုးစားစံသစ်သည်ဟုမဆိုလိုစိတ်ကူးစံသစ်သည်ကိုသာဆိုလိုပါသည်လို့ဆရာကြီးကသူတပည့်တွေရဲ့လက်ရာကိုမိတ်ဆက်ပေးခဲ့ပါတယ်နိုင်စံဓာတုကလေးအနှွင့်ငယ်ကြောင်းကျင်းပိုင်ရန်စာအညုကပြဖွဲ့ရှာရမဟာသမုတ်တရားချဲ့ပါတဲ့အကြောင်းခံအသက်လူအချစ်ထူးရော့ထင်ပရည့်ဖူးတွေဝေဝေမြန်ရောမပြေနိုင်အပူမီးငယ်ကြောင့်တွေ့တွေ့မိုင်အိုအသည်းမှာဖြင့်ညီးထိန်လို့လျံတဲ့ပရည့်နုညာချီနောက်နှွေတန်းလူဆက်ရသည်မှာလီယူဆောင်နေမည်စီမည်တဲ့နန္နာစိန်ချူဝွကြွကြံညောင်းတင်စားပန်းကျဲတဲ့ဖက်ဆက်ရမှာမဲကူစားမွေးမြလီတလားချင်းမြောင်းမိမိမာကတဲချွေအောင်ခလာ
တနရာဓာတူရဲ့မြင်လဲပါမောင်အေးမောင်ဆိုတဲ့ခေတ်ဆန်းကဗျာရှင်ဟာကံနေသူနဲ့ရှင်တော်ရဲ့အဖြစ်တနစ်တွေကိုဂယုနာစိတ်စာနာစိတ်တွေနဲ့ဖွဲ့ဆိုခဲ့ပါတယ်ခင်ဗျာလာတကူပေမှုဖလှထူပါပြီမြတ်မြတ်ဖူးရေတဲ့ခန့်ရှူဝါဆိုတဲ့ကဗျာနဲ့ကြီးပြင်းလာတဲ့ဓမ္မတို့တွေစိတ်ကူးတဲ့တစ်ခုထက်မှန်ရရှိခဲ့ပြန်ပါတယ်လာတကူပေမှုအာလာထူပါပြီညညာပူပူရဲ့ခိုင်ရှင်ဝါခိုင်ရှင်ဝါကြေကြရမှာသူရဲ့ပန်းတော်သာမတူဘူးမခူးကျင်စမ်းမနဲ့နှစ်ဆန်းခါတော်မီမှုစဘောကြီးပြီးပြီးလိန်ကပါခတ်သိန်းနေစုံစုံတို့ပွင့်ငုံကိုလင့်ကုံကြတော့လို့ခေါင်းကြွကစာဝေဝေနဲ့သူလဲလီလောကီသားလို့ပါကြွားကျင်နှပေးလိမ့်မယ်အတောက်ပန်းကဗျာနဲ့တွေးသိခဲ့တဲ့ခစ်ဆန်းကဗျာရှင်မောင်သိန်းဟန်ဟာနောက်မှဆရာစောကြီးရဲ့လို့ထင်ရှားခဲ့ပါလေရှင်မြည်နိုင်ပေသည်မိုးဆွေငှက်ပင်ကိုလျင်သေးတွင်တိမ်မြင့်လေတွင်ငယ်လွန်းပေဆန့်လက်မခန့်လေအံ့ဩဖွယ်ထက်ကြောက်မဲ့ဘွေသာကြာကြာတွတ်တွတ်ဖလွတ်တီနှုတ်ကစူးစူးရှသည်မိုးဝကွဲမြီထင်တော်သည်လို့တင်းငယ်တဲ့မူးဆွေနှက်ကလေးရဲ့ဆူရှတဲ့အတန်းကိုရှာရှာဖူးဖူးမြင်တတ်တွေ့တတ်ရေးတတ်ခဲ့ပါလေဒါကပဲခစ်ဆန်းစာဆိုတို့ရဲ့လောကမြင်တဲ့လို့ဆိုခြင်းပါလေရှင်ဘလောင်းပင်လေးအစင်လှတနီမဲမဲစောဖြူကွက်မှန်ကူတို့ကိုမူဖြိုးဖွန့်မွေးမျိုးညံ့သည်ကြောင်တန့်နက်ပြာလှင်တကားဘလောက်ပင်လင်းရင်ပါသည်လဲလဲဆောင်မော့ကိုဟန်ကြော့နှင်းပျော်ဖြူးနှရွက်သူ့အထက်ဝဲတွင်လျက်စင်းရင်နယံစင်သို့မျော်မြင်ဆိုင်ငီးနေဟန်ကလေးသည်ရင်ကြီးပါပြီသည်တကားလို့ကြောင်မနက်ပြာကလေးရဲ့ကြွက်ချောင်းနေတဲ့ပုံဟန်ကိုဖွဲ့ဆိုထားတယ်ကျမတို့နေ့စဉ်မြင်နေရတဲ့ချစ်စရာကြောင်ကလေးတွေရဲ့ကြက်ချောင်းနေတတ်တဲ့သဘာဝကိုအသေးအဖွဲရဲ့လို့လိလူမရှိပဲမြင်တတ်ကြည့်တတ်တဲ့ဆရာစောကြီးရဲ့ခစ်ဆန်းအမြင်ကလည်းထူးခြားပါတယ်ရှင်뇌ဦးရာသည်ရဲ့ရေမြေတောတောင်အလားကိုဖွဲ့ဆိုတဲ့ခါနွေစန်းတော်လွမ်းမိတယ်ဆိုတဲ့ကဗျာကိုတော့မင်းသူဝုံလို့ထင်ရှားလာမယ်ကလောင်ရှင်မောင်ဝံကဖွဲ့ဆက်ခဲ့ပါတယ်ခင်ဗျာဇာတိရရွာကွန်းချံကုန်းနဲ့မိဘဆွေမျိုးတွေကိုလွမ်းတဲ့အကြောင်းတွေနဲ့အစချီထားပါတယ်လေရှေရာခါနွေစန်းတော့လွမ်းမိတယ်စန်းစခါနွေတာတပေါင်းမှုညာညောင်းကျွေပြေပြေရောယူမြအသွေးရွှေရည်လူလို့ယတုအညီမြေတုတက်တဲ့ရော်ရွက်ရီကိုပလီပလာတီတာတာဒီခါတလေနွေအကူလေယူဝေတော့ကွိကွိဝုံဝိုင်းရွှေကြောင်ပါမီးဖြားလိုက်တို့မြိုင်တိုက်ဆုံရန်ရွက်ဟောင်းပြန်တော့ရွှေချံကာမကျွန့်ဌာနကိုမှန်းဆလို့တွေးမိဘနှစ်ပါးဆွေအများကိုလွမ်းအားနှင့်ဆွေးမိပေါ်နွေဦးရဲ့အလှကိုရှေးမူဟံမပြတ်ဖွဲ့ဆက်တဲ့အပြင်ရွှေကြောင်ပါမီးဖြားလိုက်တော့ဆိုပြီးမြေခွင်းပြဥပမာစကားကလည်းနှစ်သက်ဖွယ်ကောင်းလာပါရဲ့ခင်ဗျာဆရာကြီးမင်းသူဝန်ရေးဖွဲ့ခဲ့တဲ့တရားဦးဟောလဲပါဆိုတဲ့ကဗျာကလည်းမြေတားရေးမှာရရက်မအေးရသူတွေရဲ့ခံစားချက်ကိုကိုးစားပြုခဲ့ပါရဲ့ခင်ဗျာကာမပေါင်းရှုပ်အထွေးကိုလာပြိုလေးမယ်မခင်လို့ယုံချင်ပြီးစုပန်ကြသူရဲ့တားမီးဖို့ခွင့်မသာနကူတွဲကာပဒီဝဲတန်တရာကတောင်ခေမဟိုတဖက်စီတို့ထောင်မက်ခင်စင်ကာကူးမယ်လို့စုထူးကိုပန်ကြီးတော်လဲပါရမီမောင်မရင်တော်မို့တွားနှင်းတက်လျာတဲ့ကာမပေါင်းအရှုပ်အထွေးနဲ့ဝေးတဲ့တခြားဘဝကိုထွက်သွားခြင်းနဲ့အကြောင်းပြောလာတယ်
ချစ်သူရဲ့စကားကိုကြားပြီးအားမလို့အားမရမချစ်မရဲဖြစ်နေတဲ့လူလင်မျိုးတူရဲ့ခနဲ့နေဟန်းမဲ့နေဟန်းချစ်တော်သားတန်ကိုလည်းကြားလိုက်မိပါတယ်ခင်ဗျာအဇူဝါကောင်းရေရေကြည့်လို့တပြေးသည်မဲ့ကောက်စုကွယ်ခရာစုရုံးဟိုအထက်ကညွန့်နမဲကြီးတွေ့ရတဲ့ညွန့်နဆူရာကျူနေလာကွယ်မွေနဂါတော်ကြောက်ခုကွယ်ဒိုလဲကြောက်ပေါင်းအတူသွားစုအုံလန်နွားလေးထားခဲ့မဲ့သွားကွယ်သွားကွယ်哇沙哇高夜瑞吉路特别地美高速柜可以啊速就后一天啊妙内美吉对的天妙内苏拉就内拉柜为那个让叫苦柜就来江帮啊就多足哦来诺里他给美多柜多柜ဆုံးအုပ်နီနီအမေရွယ်လို့နှက်ပြန်မနဲ့ကြောင်းထွက်မယ်။ကောင်းလဲလိုက်မယ်ချမ်းမထားနဲ့အမေသွားတော့ပြင်းလာတယ်။ကြောင်းကြီးပေါ်မှာမောင်ငယ်ဆိုတော့ဖုန်ကြီးအော်လို့ရိုက်လိုက်မယ်။မောင်မစော့ပါစိတ်ပဲဒီနဲ့ဖုန်တော်ကြီးလို့နေပါမယ်။လိုက်မယ်လိုက်မယ်။ချစ်စရာကောင်းလာတယ်။မောင်ထွေးဖို့ကြပြတွေကကျမတို့ရဲ့ကလေးတွေအတွက်လိုအပ်နေတဲ့ကလေးကဗျာကဏ္ဍကိုဥဆောင်လမ်းပြခဲ့ပါတယ်။ကြောင်းထွက်မင်းမောင်လေးလိုက်နေချမ်းမထားနဲ့အမေသွားတော့ပြင်းလာတယ်မမမြမရေးရာတွေကိုဆရာစောကြီးနဲ့ဆရာမင်းသူဝန်တို့ကလှလှပပဖွဲ့ဆိုခဲ့တာကြောင့်မြမခေကြနေပေမှာလဲတခေဆန်းခဲ့ပါရဲ့ရှင်ပလုံပြုံးရဲ့နေတောင်ကုန်းရွာသားစခန်းစီကဒေါ်ရွှေမေဥယေချမ်းငယ်တို့သာသနာဝါဝါလန်းရန်တဲ့ဆန်းလိုက်တဲ့ပြောတန်စီအလိုနေကြီးမှာရွှေရီဝင်းလို့ဆယ်စင်းလဲမကအဝေးကမှန်ကိုရွာလန်းထီတန်းကြီးလှပါပြီတလတာဒီအရေးကိုလာမဟာဝါကြီးကြီးပေးပါတဲ့ယဒုချိုစိတ်ကိုသွေးလေတော့မာလီမောင်ရွှေအောင်ငိုက်တဲ့ပြင်မြင်းကမင်းညင်းဆန်မိုက်လေပေါ့လွမ်းခိုင်မတီးဒါနာကတဝေဝေဘယ်မြေဟာစီရီပေါ်တယ်ဘယ်ပြေဟာအပြောကြောင်းတော်တယ်စိတ်သောမြန်မာမှာဖြင့်တန်တရားကယူထားရမှုလူလိုက်ကြပြောပြောသားခါတစ်ခေါက်ရွာရောက်အောင်လဲစဉ်တုန်းကတွေ့ကြရဘုံတွေကိုစောင်းစုကပြမဲကွယ်လေဒါဒနာရောဝါမြာဟောမှာရတဲ့အရှိရွာစခန်းစီကဒါဒညာကောင်းလာတဲ့ရောစီတော်တန်စီတန်တညံညံနဲ့ရှင်ပြုအလိုမင်္ဂလာလှဲ့လာတဲ့အခါမှာမောင်ရင်လောင်းနဲ့ကွမ်းတောင်ကိုင်းတို့ရဲ့ချစ်စရာမူညာတွေကိုကျမတို့တစေတစောင်းမြင်လိုက်ရပါတယ်။လောကကိုသတိပြုစေတဲ့ခေဆန်းကဗျာရဲ့ထူးခြားချက်ပါပဲရှင်။ခေဆန်းကဗျာရီတဲ့ကမခင်စောမှုဆိုတဲ့တူဒီတော့မြို့သမီးကလောင်ရှင်ကလည်းလက်ပြားနဲ့ကြာကမုတ်ဆိုတဲ့ကြပြာကိုဖွဲ့ဆက်လို့မိမပြိုတူရဲ့မျောတင်းချက်ကိုဖွဲ့ဆူခဲ့ပါလေရှင်ညကန္တာတဲကကုမုဒ္ဒရာကြပန်းဟာညအခါမှပွင့်တည်လက်ပြားကလေးကလည်း
နေပေမှာမဆာရှာလေးရှိတဲ့ဒါကြောင့်လိပြာနဲ့ကုမုဒ္ဒရာဂျာပန်တို့တွေ့ဆုံဖို့ဆိုတာကအလံဝေးလွန်းလှပါလေဒါပေမဲ့ဒီနေ့မှာတော့ဘဒုံမာဂျာပန်တွေကနတ်သမီးလေးတစ်ပါးထွက်ပေါ်လာတယ်နတ်သမီးလေးရဲ့ရောင်ဝါကူလာမင်းကြီးထွက်လာတယ်လို့ထင်ပြီးဖူးငုံနေတဲ့ကုမုဒ္ဒရာဂျာပန်လေးကပွင့်လိုက်တဲ့အဲ့ဒီအခါမှာမှလိပ်ပြားလေးနဲ့စုံစည်းခွင့်ရတဲ့အကြောင်းကိုလှလှပပဖွဲ့တည်ထားပါတယ်ရှင်နေဝင်မောင်ငိုက်လာမိုက်မင်းငုံမကြုံအခွင့်ကြည်ရင်ဖင်ခဲ့ဒုနှစ်နေရတနစ်ခါဝဲရွှေကြပရုံတပွင့်တုံမှဝိမုံစင်တနတ်မယ်လျှသည်ဝင်းပကိုလျံမြူးထွက်ဆန်သောဗိမာန်လာဝန်ပေါ်လာထုံးဟုထင်မှန်းမှတ်ခါကုမုဒ္ဒရာသည်ငုံရမှပွင့်တရေတင့်၍စောင်းလင့်လိပ်ပြာချစ်တဟာနှင့်မေတ္တာဆက်တွင်နှစ်ကိုစင်းသည်နတ်မင်းသူစားတို့နှင့်တကားတဲ့သတိရအတိုင်းတိုင်းတပြန်တပြီးတနာနေဝင်မောင်ငိုက်လမိုက်မင်းငုံဆိုတဲ့စကားရှစ်လုံးကတခြားစကားလုံးတွေဖြည့်ဆွတ်မရဖြုတ်မရအောင်တံပိုးကြီးလှပါတယ်မခင်စောမှုကဘယ်တော့ခါမှမစုံစည်းနိုင်တဲ့ချစ်သူနှစ်ဦးရဲ့ဘဝကိုသူ့ကြပြားထဲမှာပေါင်းဆက်ပြီးခံစားချက်တွေကိုလှလှပပဖွင့်ဟထားခဲ့ပါတယ်ခစ်စန်းကြပြားရှင်ရဲ့စမ်းတစ်တဲ့အတွေ့တစ်ခုကြောင့်ကျမတို့မြမစာပေလောကအတွက်စံပြုစရာကြပြားတပုတ်ဖြစ်လာခဲ့ပါလေရှင်မောင်ပါတောင်းကတော့တမျိုးခမရဝေရှင်ထွေးရေးခဲ့တဲ့ပကံခိအခါကစရုံးထုံးနီး55မျိုးအန်ချင်းကြပြားကိုအားကြတယ်ထင်ပါရဲ့အဲ့ဒီအချိန်ခါကတက္ကသိုလ်ကျောင်းသူတွေရဲ့အပြင်းစင်ကိုစရုံးရကန်ရဲလို့ဟာတနော်ရေးဖွဲ့ပြီးဖတ်ရှုသူစိတ်နှလုံးလန်းဆန်းသွားအောင်ဟာရရရွှင်စီတိုက်ကြွေးတော့တာပါပဲခစ်စန်းရဲ့ထူးခြားကွက်တစ်ခုပါခင်ဗျာတီကာပတ်ကုံပူပုံထုံးဟုရင်ဆုံးတွင်မှတ်ဘီဇဘတ်ဤထုတ်ပတ်ချင်းရာအဖျာပြာကိုပေလျာကံဝါကွက်ချံပြီးလင်ရကန်းညာရကန်းပန်းစာအဆန်းကိုဥရန်ဖြစ်အောင်ကြံစို့အော်လန်ထုံနီးကြပြဲလီပေါင်းချောင်ထို့နောင်အိုးစီရန်လီပက်ဝိုက်ရန်တိုင်ဆိုင်နှင့်ငှက်တိုက်ဘူးတောင်ဖြာလေးကောင်းတောက်ချာတညာတွင်တုံနွားချေးပုံဟုလုံးစုံထွေပြထုံနီးများလဲတတိတခြားပေါ်သည်တွင်လို့ရကံဖွဲ့ဆက်လို့ခေကိုထင်ဟခဲ့ပါတယ်ခမညာဝိဇာလောကမှုသည်သောက်သည်ခစန်းစာပေလောကကကဗျာကဏ္ဍတစ်ခုနဲ့တင်စာစုရီရဲ့လောကကိုရှုမြင်တဲ့အတွေ့အသည့်အမြင်သည့်တွေရဲ့ခွန်အားစံပကပမာဏကိုမှန်းဆလို့ရလောက်ပါပြီ။ဆရာကြီးဦးဖေမောင်တင်အမိန့်ရှိခဲ့တဲ့အတိုင်းလောကတွင်ကြီးကျယ်ခမ်းနားသောတရားသာအရေးကြီးသည်မဟုတ်။စူနေရမှာစူစောင့်နေရမှာစောင့်ဆိုတဲ့ကဲ့သို့တင်းငယ်သောအရာသည်လည်းသက်ဆိုင်သည့်ဌာနတွင်အရေးကြီးအရာဝင်ပေသည်ဆိုတဲ့အတွေ့အမြင်ကိုခက်ဆန်းကြပြာစာဆိုရီကလက်ကင်ထားခဲ့တာအထင်ရှားပါလေရှင်ညတူညူညူကုန်းခေါ်ရတက်ကြသမာသူစာပေဒီကနေတာညူပြီးညာသာသာလေးဆုံးတိတိစီနီနီညာမူခေစံကြပြာခေလို့တခေစံခဲ့တဲ့ဒီချိန်ခါက
ကပြားလှရဲကြောင့်ကျမတို့မြန်မာစာပေမှာအတွေးအသည့်အမြင်အသည့်တွေပေါက်ဖွားလာခဲ့ပါတယ်ခေစင်းကပြားစာဆိုရရဲ့လမ်းကြောင်းပေါ်မှာလိုက်လျှောက်လို့ခေကိုအသည့်ရှိမြင်ကြအတွေးအသည့်အမြင်အသည့်တွေကိုပုံဖော်လာကြပါတယ်ခေစင်းစာပေလှူရှားမှုရဲ့လို့နောင်လာနောင်သားတွေကလက်ချက်ပြုခဲ့တယ်ခေစင်းပုံမြင်များကပေးလာမဲ့လောကီပုံသားတွေရဲ့ဖြစ်ရဖြာဖြာကိုဆက်လက်မျှဝေခံစားနိုင်ဖို့ပြန်လည်ဆုံတွေ့က
တွဲယူငင်းယတ္တစာစဉ်အပိုင်းခုနှစ်မှာရန်ကုန်တက္ကသိုလ်မြမသာဌာနကဒေါက်တာညင်းငင်းဒေါက်တာဥမာခင်ဒေါက်တာစောအိမ်သာတက်မောင်ဒေါက်တာမိုးစပယ်တင်ဒေါက်ဤဖြူဖြိုးနိုင်ဒေါက်ထက်ထက်မြို့ဦးနဲ့မောင်ဟိန်းထက်စောတို့ပါဝင်ပါတယ်ရတနာဘုံတက္ကသိုလ်ကဒေါက်တာခင်ချောစုနဲ့တောင်ငူတက္ကသိုလ်ကဦးစောစောအောင်တို့လည်းအတူပါဝင်ပါတယ်မြမသာမြမမှုကိုအားပေးကြတယ် ရိတ်သမ्याနဲ့မန္တလေးFMမိသားစုများကျမ်းမာရှင်ရန်ပါစေရှင်အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကတော့ဆရာဦးမျိုးမြတ်သူနဲ့အတူမြမစာဌာနမှဆရာဆရာမများကမြမမှုမြမစာပေနယ်ပယ်ကတုတ္တရတနှစ်ဖြာသောအကြောင်းအရာတွေနဲ့မြမောက်ခေပြောင်းလဲနေတဲ့မြမစာသင်ရုံးညွန့်နဲ့အသစ်တွေကိုလေ့လာနိုင်မှုအတွက် ပူပေါင်းပါဝင်တင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်ရှင်ဒီစီဇန်ကိုတော့အပတ်စဉ်စနေနေ့မနက် 10:00 နာရီကနေ17:00 နာရီမှာထုတ်လွှင့်တင်ဆက်ပေးမှာဖြစ်ပြီးစက်တာဘရီနေ့ 2:00 နာရီနဲ့ 3:00 နာရီအတွင်းမှာလည်းပြန်လည်ထုတ်လွှင့်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်